သမဂ္ဂမြအဖွဲ့ချုပ်ပြမြောက်ရေးကောင်စီစာမျက်တက်မြင့်ဆောင်2012ရေဆွဲတရစ်6လ2012ခုနှစ်ပြည်တွင်းငြိမ်းချမ်းရေးအတွက်စုတောင်းသဝန်တော်ကျောင်းသားတုတရားလုံး၏အခမ်းကဏ္ဍသည်ပြည်တွင်းငြိမ်းချမ်းရေးပေါ်ဆောင်ရေးအတွက်အရေးပါကြောင်းဤနေ့ဤရက်တွင်ဖွဲ့စည်းလိုက်သည့်ကျောင်းသားသမဂ္ဂမြအဖွဲ့ချုပ်ပြမြောက်ရေးကောင်စီမှပေါ်ပြလိုက်ပါသည်ကျွန်ုပ်တို့တိုင်းရင်းသားပေါင်းစုံစုဝေးနေထိုင်ရာမြန်မာနိုင်ငံ၏လက်ရှိနိုင်ငံရေးပြဿနာဖြေရှင်းရေးတွင်အဓိကအကျဆုံးသောချက်တစ်ခုမှာပြည်တွင်းငြိမ်းချမ်းရေးပြဿနာဖြစ်ပါသည်။ဤပြည်တွင်းငြိမ်းချမ်းရေးပြဿနာပြည်ပြဆုံးခန်းတရောမဖြေရှင်းနိုင်သမျှကာလပတ်လုံးဆက်မှန်သောဒီမိုကရေစီနိုင်ငံတော်ကိုတည်ဆောက်နိုင်မည်မဟုတ်သည့်အပြင်ခက်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်ကိုလည်းတည်ဆောက်နိုင်မည်မဟုတ်ပါပြည်တွင်းငြိမ်းချမ်းရေးရရှိရေးတွင်ပြည်သူလူထုတရားလုံးတွင်တာဝန်ရှိသည့်အားလျော်စွာကျွန်ုပ်တို့ကျောင်းသားများအလုံးတွင်လည်းတာဝန်ရှိပါသည်ထို့ကြောင့်စစ်မှန်သောပြည်တွင်းငြိမ်းချမ်းရေးရရှိရန်အတွက်တပ်စွန့်သည့်ဘက်မှအစွမ်းကုန်ကြိုးပမ်းလှုံ့ဆော်နိုင်ရန်ကျောင်းသားကျောင်းသူများတက်ဆန့်နှိုးဆော်လိုက်ပါသည်စစ်မှန်သောထာဝရပြည်တွင်းငြိမ်းချမ်းရေးအမြန်ဆုံးရရှိပါစေကြောင်းကျွန်ုပ်တို့ကျောင်းသားသမဂ္ဂများအဖွဲ့ချုပ်ပြည်မြောက်ရေးကော်မတီမှလှိုင်းလိုက်လဲလဲစုပေါင်းကောင်းတောင်းအပ်ရပါသည်အလုံးမှုဆောင်များကျောင်းသားသမဂ္ဂများအဖွဲ့ချုပ်ဖြစ်မြောက်ရေးကောင်စီပြမအဦးဆုံးစဉ်ကျွန်တော်တို့ဒီမူဝါဒနဲ့ဆိုင်ရာသဘောထားမကျေလည်မှုကကျွန်တော်စတာပါဒါပါမှချက်ဒုတိယကတော့ကျွန်တော်တို့ဒီအချင်းနောက်ကြီးကပြည်နယ်ပြည်မှာလာတဲ့ကျောင်းသားတွေနဲ့ကျောင်းတက်ခွင့်ရမယ်ကျောင်းတဲပြန်ရောက်မှသာလေကျွန်တော်တို့ကျောင်းသားသမဂ္ဂရေးရမှာလို့ပုံမူပြီးတော့ထိကျရတော့ဆောင်ရွက်လို့ရမယ်တောင်းဆိုလို့ရမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။အဲဒါမှကျောင်းနည်းကိုရောက်ပြီးတော့မှလက်ရှိပညာသင်ကြားတဲ့ကျောင်းသားတွေမှသာလေဒီကျောင်းသားတွေရဲ့လက်ရှိချိုးဖောက်ခံတဲ့အခွင့်အရေးနဲ့ပတ်သက်ပြီးသိနေမယ်။လက်ရှိဖြစ်ပေါ်နေတဲ့ခင်ကျင်ရတော့ဒီကျောင်းသားတွေပဲကိုယ်တိုင်ဝန်သားတွေပြောတော့လို့ဒီကျောင်းသားတွေကဘယ်လိုမှမဟုတ်ဘူးဘောတက်တော့ကျောင်းမင်းကျွန်တော်ကျောင်းနည်းကိုအဓိကကြပါရယ်။တတိယတော့မှသက်ဆိုင်ရာတက္ကသိုလ်ဘောတိမှာတော့သမဂ္ဂဖွဲ့ပြီးအဲဒီကိုကျွန်တော်ကတော့ဒီပါဇင်နိုင်ငံတော်သွားတင်တယ်သူတို့ကတော့ပါတီအရသွားတင်တယ်အဲဒါကြောင့်ကျွန်တော်တို့နှစ်ဖွဲ့ဖြစ်ရတယ်တောင်းနေပါတယ်ဒါပေမဲ့အခုကျွန်တော်တို့ကနှစ်ဖွဲ့ပြန်လာလည်းမဟုတ်ပါဘူးဘူလဲဆိုတော့ကျွန်တော်ကကျောင်းသားသမဂ္ဂပြည်တော်ရေးကော်မတီနဲ့ဆောင်ရပါတယ်အဲဒီကကျောင်းသားသမဂ္ဂရဲ့ဖြစ်နောက်တော်ကိုကျွန်တော်ပါရှိရပါတယ်ဘာသာသာဆိုတာကလည်းကျောင်းသားသမဂ္ဂတစ်ခုပါပဲအဲလိုမျိုးသမဂ္ဂများနိုင်ငံရဲ့အဖွဲ့မှာပေါ်ပေါက်လာလို့ကျွန်တော်တို့ကဖွဲ့လိုက်တဲ့ဖွဲ့တစ်ခုပါရှင်းပါကျွန်တော်ထပ်မံဖြည့်ဆက်ပေးပါဘာသာနိုင်ငံတိုင်းကကျောင်းသားသမဂ္ဂများဖွဲ့ချုပ်စတာပါကျွန်တော်တို့နားလေတာကကျောင်းသားညီလာကခေါ်ပြီးတော့မှဖွဲ့လို့ရတယ်ကျွန်တော်တို့2000ကျော်ဒေါ်လာရေးတော့ဘာသာတန်များဖွဲ့လို့ဖွဲ့ပါဒါပေမဲ့လို့အစုံတရာကိုပဲမှုရှိပါဘူး။ဘာကြောင့်လဲဆိုတော့ရေးကင်းတစ်ခုကိုဖြတ်တန်းရတော့မယ်။ဥဆောင်ကျောင်းသားဖွဲ့ပြီးပူလိုအပ်တယ်ကျွန်တော်တို့။အဲ့ဒီမှာကျွန်တော်တို့ဒီစေတုနှစ်ပေါင်းများစွာဒီလူလူရဲ့ဈာမှာကျွန်တော်တို့ကျောင်းသားလူရဲ့ဈာမှာမမြင်တွေ့ရတာတိုင်းဖြစ်တဲ့ကျွန်တော်တို့ရဲ့ဒီအမကခွန်အောင်ကျောင်းသားတွေရဲ့ခွန်အောင်နဲ့ပြန်လည်ပြန်လည်နိုင်ခဲ့တယ်။ကျွန်တော်အချင်းဆောင်တွေကလွံ့မြောက်တယ်ကျွန်တော်တို့ဒီ2000မျိုးဆက်ကျောင်းသားတွေဟာပြန်လည်ပြီးတော့ကျောင်းသားသမဂ္ဂပေါ်ထွန်းရေးကိုကြိုးပမ်းနေတာကျွန်တော်တို့ဟာဒီသမဂ္ဂတွေတရားဝင်ရည်တည်ရေးအတွက်ဆိုရဲအပိုင်းမှာကျွန်တော်တို့ကစဉ်းစားတာ။ဘာကြောင့်လဲဆိုတော့ဒီအချိန်မှာဒေါက်တာဆုကြည်အန်ဒီဒေါက်တာဆုကြည်ကိုယ်တိုင်ကဥပဒေစိုးမိုးရေးလမ်းကြောင်းကိုသွားရှိနေတဲ့ပြဿနာ။ကျွန်တော်တို့ကအဲ့ဒီလမ်းကြောင်းအတိုင်းကျွန်တော်တို့ကလည်းသမဂ္ဂတရားဝင်ဖွဲ့စည်းသူတော်အများရှိတယ်ဆိုတော့ဒီတက္ကသိုလ်မျိုးပေါ်မှာပါသမဂ္ဂဂျုံနဲ့ကျွန်တော်တို့ဖွဲ့စည်းနိုင်ပြီးကျွန်တော်တို့ဥပဒေဥပဒေတွေလိုရလဲဆိုရဲအပိုင်းမှာကျွန်တော်တို့ကစဉ်းစားပါတယ်။ဘာသာသားများဖွဲ့ချုပ်ရဲ့သဘောထားပေါ်ရရင်အဓိကရအဓိကအချက်ကဘာလဲဆိုတော့အားကြီးလာလို့ရှိရင်အစိုးရအတိမတ်မျိုးလိုကြီးလာအောင်ဆိုတဲ့ယူဆနေကျွန်တော်တို့ကတရားဝင်ဖွဲ့စည်းထူထောင်ခွင့်ရရှိရေးအတွက်ယူဆဆိုတယ်ယူဆအပိုင်းမှာကျွန်တော်အဓိကပြောရဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဒီလိုအပ်တဲ့ဥပဒေတွေပြဋ္ဌာန်းနိုင်ဖို့အတွက်ကိုစစ်တော်ပြင်ပအင်အားစုအနေနဲ့ကျွန်တော်တို့ကြိုးစားမယ်စစ်တော်ရင်းကိုရောက်သွားတဲ့ယူဆဒီမိုကရေစီဖွဲ့ချုပ်ဖို့ဖွဲ့ဒီနိုင်ငံရေးပါတီတွေရောအခြားဒီမိုကရေစီအင်အားစုတွေနဲ့ရောကျွန်တော်တို့လက်တွဲပြီးတော့ဆောင်ရွက်သွားမယ်ပြောဒီလိုကျောင်းသားတမကတွေဖွဲ့စည်းရခြင်းအဓိကရည်ရွယ်ချက်ဒီရက်ဘက်ဖွဲ့စည်းလူဖွဲ့စည်းတွေပုံမခိုင်မာအားကောင်းလာတာနဲ့ညဒီမိုကရေစီကလည်းပုံမပြီးတော့ခိုင်မာလာမယ်ပုံမပြီးတော့လမ်းကြောင်းပေါ်ရောက်လာမယ်ကျွန်တော်တို့ယူကြည့်ကြအောင်အခုလိုမျိုးဖွဲ့စည်းရဒီလိုအနေနဲ့ရောအဲ့လိုဘကတန်နဲ့ညီနိုင်ဆွေးနွေးမှုအနေနဲ့ပြန်လည်ပေါင်းစည်းဖို့ရည်ရွယ်ချက်မရှိအဲကျွန်တော်တို့ဘက်ကတော့အများညီနိုင်ဆွေးနွေးမှုရှိရလို့ဆိုရင်အများလက်ခံပေးမှာပါဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီတမိုင်းခေတ်တစ်ခုကိုအခုဖြတ်တန်းလာခဲ့တဲ့ရဲဘော်တွေနဲ့ဒီလိုအားလုံးကကျောင်းသားရေးကိုကြာဒါပေမဲ့မူတူတော့ရှိပါတယ်အဓိကဘာလဲဆိုတော့ကျွန်တော်တို့လက်ရှိကျောင်းသားတမကဖြစ်မြောက်ရေးပေါ်ထွန်းရေးတဲ့ကြိုးပမ်းနေရတဲ့တွေကကျောင်းသားအစ်စ်ပဲဖြစ်ရလို့လက်ရှိတက်နေတဲ့တက္ကသိုလ်ကျောင်းသားတွေဖြစ်ရမယ်ဝေးတဲ့ကျောင်းသားတွေဖြစ်ရမယ်
အဲ့ဒီမူနဲ့ပဲကျွန်တော်တို့တောင်းတောင်းပြီးွားတဲ့ចောင်းသားចောင်းသားတမကမပေါင်းလို့ရပါဘူးပေါင်းဝင်လည်းမရှိပါဘူးဒါပေမဲ့ဖြစ်မြောက်ရေးအတွက်ကျိုးပန်းမှုမှာပေါင်းဝင်မယ်ဆိုလို့ရှိရင်တော့ပေါင်းဝင်လို့ရပါတယ်ဒါဖြစ်မြောက်ရေးကျိုးပန်းသူတွေကျွန်တော်လက်ခံတယ်ဟုတ်ကဲ့အဲ့ဆိုဥပဒေတို့ဘွဲရသွားရင်ရောအဲဒါဆိုចောင်းသားတမကဖြစ်မြောက်ရေးအတွက်တခြားသူတွေဘွဲပြီးမှလည်းဒီနော်ကျွန်တော်တို့ကအခုကဘူလဲဆိုတော့ကျွန်တော်တို့အခုနောက်မှရှိရအောင်လည်းဖြစ်တယ်လားကျွန်တော်တို့ဒီဘက်တမကမျိုးဆက်တွေမျိုးဆက်ပြတ်တယ်အဲ့တော့1988မှာခြေလေးလုံးဒီလူလှုပ်ရှားမှုမှာပေါင်းခဲ့တဲ့ចောင်းသားကောင်းကဘုံနေကိုနိုင်ကိုကြီးကိုကိုသေးတယ်ဒီကောင်းကောင်းကြီးရဲ့တရားနေပြီးတော့ကျွန်တော်တို့ကဒီတမကရဲ့စိတ်တက်မှုစိတ်တက်နေစီဒါကိုကျွန်တော်တို့လက်ဆင့်ခံရတယ်အဲ့လိုပဲနောက်မျိုးဆက်တွေနောက်မျိုးဆက်တွေလည်းကျွန်တော်တို့ကဒီတမကရဲ့စိတ်တက်စင်တာကိုလက်ဆင့်ခံပေးပါမယ်ကျွန်တော်တို့လက်ထက်မှာတမကမပေါ်တည်တိုင်ပေါ်နိုင်တဲ့အခြေအနေမျိုးကိုကျွန်တော်တို့ခံပြီးပေးပါပြီးတော့ကျွန်တော်တို့ကဒီတမကပေါ်လို့ပြောတယ်ဒီဘက်တော့